တောင်တူလက်ကမာများဘဝတိုးတက်ရေးနဲ့လေယာစီးဝါဖွံ့ဖြိုးရေးနှီးနှောဖလှယ်ပွဲတစ်ခုကိုအေယာဝတီတိုင်းလေးမျက်နှာမြို့နယ်မှာရှိတဲ့ IW ကျေးရွာမှာကျင်းပပြုလုပ်ခဲ့ပါတယ်ဒီနှီးနှောဖလှယ်ပွဲကိုတောင်တူလက်ကမာများဘဝတိုးတက်ရေးအင်အားစုမှကြီးမှုကျင်းပခဲ့တာဖြစ်ပြီးလေးမျက်နှာမြို့နယ်နီးဝင်းကျင်းမှာရှိတဲ့ကျေးရွာတွေမှာလက်သမားအင်အား800ခန့်တက်ရောက်ခဲ့ကြပါတယ်ကျွန်တော်ဒေသခံပြည်သူတွေရဲ့နှီးနှောချက်ကိုနော်ဒီနေရာကနော်တောင်သူလယ်များများဘဝဒုတိယအင်အားစုကနေပြီးတော့နော်ဆောင်ရွက်ပေးပါလို့ကျွန်တော်နံပါတ်1တစ်ချက်အနေနဲ့ပြောကြားလိုပါတယ်လယ်မားခွင်ရေလိုက်ပါဆောင်ရွက်ပေးနေတဲ့ရှင်းနေကိုဖိုးပြူကတက်ရောက်လာတဲ့ပြည်သူတွေကိုပညာပေးဆွေးနွေးခဲ့ပါတယ်။ကပောင်းမှာဆက်မျိုးလုံးဝမစားပါဘူး။ဆက်မျိုးကိုသွင်းလာတာဒီကျွန်တော်တို့ရဲ့လယ်ဆယ်ဝင်ကြီးဦးမြင့်နိုင်ခွင့်။ဘာလို့ပေါ့လဲသူချမ်းတာပေါ့။ဘာလို့ပေါ့လဲတရုတ်ကိုအလုပ်ကျေးပြုလို့။တရုတ်မျိုးရဲ့ပလဲသွယ်ကိုစိုက်ဖို့ဆက်မျိုးစိုက်ဖို့သွားဆင်လာ။အဲ့တော့စိုက်ဖို့အတွက်ညဩစာ၅စာ၃စာထုတ်လာမှုခင်ဗျားတို့သိကြတာနော်ဘိုးသားတင်ပြတာတော့စေတာတော့ညဦးတယ်တော့တိတ်ယုတ်တာညဩစာတွင်းတော့လည်းတိတ်ယုတ်တာဘိုးသားတွင်းတော့လည်းတိတ်ယုတ်တာကျွန်တော်ဘယ်သူမှလုံချွေးနေရအစိုးရကလယ်သမားတွေပေါ်လှုပ်ဆောင်ပေးရမယ့်တာဝန်တွေမကျေပွန်ရင်လယ်သမားတွေကသူတို့ရဲ့ရပိုင်ခွင့်ခွင့်ရေးတွေအတွက်အစိုးရကိုတရားစွဲဆိုဝင်ရှိတယ်လို့ရှင်းနေကိုဖိုးပြူကဆိုပါတယ်အစိုးရကသူလှုပ်ဆောင်ရမယ်သူလှုပ်ဆောင်ရမယ်ကိစ္စရပ်တွေအတွက်သူထမ်းဆောင်ရမယ်တာဝန်တွေအတွက်မကျေပွန်ဘူးမလုံနိုင်သေးဘူးအကောင့်တွေပေါ်ပေးခြင်းမရှိဘူးဆိုရင်အဲ့ဒီအစိုးရရဲ့လုပ်ငန်းဆောင်တာတွေအကောင့်တွေပေါ်အဟုတ်ပါတရားစွဲဆိုပိုင်ခွင့်ကိုတိကျသက်သာခွင့်ဥပဒေမှာလေးကနေမှမှပြတ်ထန်းထားတယ်ဒါကြောင့်တောင်တူလယ်သမားတွေဟာနိုင်ငံသားပြည်သူပြည်သားတွေဖြစ်တဲ့အတွက်ဒီမိုကရေစီအစိုးရဒီမိုကရေစီကျင့်သုံးနေတဲ့အစိုးရဒီမိုကရေစီဖွဲ့စည်းပုံချိန်ကဥပဒေကိုကျင့်သုံးနေတဲ့အစိုးရကိုတိုင်းရဲ့တရားစွဲဆိုခွင့်အခွင့်အရေးရှိတယ်လို့ဒီနေရာကနေကြေညာလိုပါတယ်တက်ရောက်လာတဲ့လက်သမားတွေကလည်းလေယာဉ်ကြီးစိုက်ပျိုးမှုတွေမှာလက်ရှိကြုံတွေ့နေရတဲ့ခက်ခဲတွေကိုတင်ပြဆွေးနွေးခဲ့ကြပါတယ်။ဘုဒ္ဓဆေးတွေဆိုလို့ရင်ကျွန်တော်တို့လက်ရှိကုမ္ပဏီတီးတီးအစိုးရဖွင့်ပြထားတဲ့ဆေးတွေက1လီတာတစ်လုံး1000ကျော်တွေရှိတယ်။ဘုအညာမှာဆိုလို့ရှိရင်ခိုးဝင်လာတဲ့ဆေးတွေက1လီတာတစ်လုံး1000ကျော်ပဲရှိတယ်။အဲတော့ဒိုင်းသမားတွေအကုန်လုံးကကိုယ်ဆက်ဆေးကိုသုံးမယ်ဆိုရင်တကယ်ပြပကပပေါင်းဆေးနဲ့ပုံနဲ့ဆိုရင်9000ဝန်းကျင်ကိုယ်ရင်ဘုတသိန်းကျော်ပုံတယ်။အဲကြောင့်ပို့တန်ဆေးပြည့်တဲ့သွေးအားစုတို့ဓာမြောသားတို့ကျွန်တော်တို့ပြပကပောက်စီပေါင်စီတိုင်းပဲဒေသမကိုင်းမွားတွေရတည်နေဆိုတဲ့ချက်ဒီနီနိုဖလေပွဲကိုဖေဖော်ဝါရီလ19ရက်နေ့ကကျင်းပပြုလုပ်ခဲ့တာဖြစ်ပြီးမြန်မာပြည်နယ်ပြားမှာဖြစ်ပေါ်နေတဲ့ဥပဒေမဲ့လေယာဉ်သေးစီးခံရမှုတွေနဲ့လေယာဉ်စိုက်ပျိုးရေးခက်ခဲတွေအတွက်အခုလိုပညာပေးဟောပြောပွဲတွေကိုကျင်းပပြုလုပ်နေကြတာဖြစ်ပါတယ်ခင်ဗျာ